အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဆရာပိုင်း 33 channel မှာထုံးစံတိုင်းပဲပြန်လဲကြိုဆိုလိုက်ပါဗျာကျွန်တော် channel မှာဆိုရင်တော့ကျွန်တော်တို့ဒီ 3D နဲ့ပတ်သက်တာတွေ 2D နဲ့ပတ်သက်တာတွေအားလုံးကိုကျွန်တော်ရဲ့ channel လေးမှာအများဆုံးတင်ဆက်ပေးတာဖြစ်ပါတယ်အဲ့တော့ဒီနေ့မှာလဲကျွန်တော်ရဲ့ channel ရဲ့နေ30ရဲ့စနေလပိုင်း2023အတွက် 3D တကွက်ကောင်းလုံးပိုင်လောက်ကဏ္ဍလေးကို live ချက်ပတ်ပေးခြင်းဖြစ်ပါတယ်အဲ့တော့မိတ်ဆွေကဒီ video ကိုကြည့်ပြီးတော့အစားအဆုံးကြည့်ရှုပေးပါပြီးတော့ subscribe လေးမနေရသေးဘူးဆိုတော့ကျွန်တော် channel ကို subscribe နေမယ်ဒီ video လေးကိုလည်းလက်မတရား channel နေပါမယ် comment မှာလဲokay အောင်မြင်ပါစေတခုခုမိတ်ဆွေတို့ကြိုင်းတဲ့အတတခုခုမှတ်ခဲ့ပြလို့ရပါတယ်ဗျာဒါဆိုဆောင်းကကျွန်တော်ပြောလို့30ရဲ့ဆန်းလာပိုင်း2023အတွက် 3D လုံးပိုင်းလောက်ခဏတကွက်ထဲဦးဗီဒီယိုလေးမှာဆက်လက်ပြီးတော့ကြည့်ရှုပေးကြပါအောင်ခင်ဗျာ okay ပါဆိုတော့ကျွန်တော်ဗီဒီယိုလေးကနေအလုံးကိုပြန်လဲကြိုဆိုလိုက်ပါရနော်ကျွန်တော်ဒီမှာဆွေးနွေးတော့ခေါင်းစဉ်ထုတ်ရတယ်30ရဲ့ဆန်းလာပိုင်း2023 3D chair ဆိုပြီးတော့ထိုးထားတယ်အဲ့ကနေပြီးတော့ကျွန်တော်ကဒီ circle လေးရဲ့ survive လေးကနေပြီးတော့ကျွန်တော်ထုတ်ပြပေးသွားမှာဒါကတော့ကျွန်တော်တို့ကိုကိုတောင်ကြလွန်ခဲ့ထွက်ခဲ့တဲ့ကဏ္ဍဒါကတော့39ခုဟိုဘက်ရက်ကဟိုဘက်လာကပေါ့နော်ဒါကတော့ကျွန်တော်တို့လွန်ခဲ့တဲ့ကဏ္ဍထွက်ခဲ့တဲ့95ခုဖြစ်ပါလေဒီအောက်ကဇာလေးဟိုဒီ circle လေးမမြင်တာကျွန်တော်ပြင်အပေါ်မှာထိုးပြရမယ်နော်ဒါဆင်ရင်းနဲ့ကျွန်တော်ပြရင်းနဲ့ဒီဟိုမမြင်တာလေးကိုကျွန်တော်အသေးချာလေးပြရမယ်ဒါဆိုရင်တော့ကျွန်တော်စလိုက်ကြအောင်ကျွန်တော်ဘယ်ကနေစမလဲဆိုရင်ဒီ circle လေးကနေစပါမယ်ဒီ circle လေးကနေစမယ်ဆိုတော့မိတ်ဆွေတို့ကိုလည်းမြင်သားထင်သားရှိအောင်ကျွန်တော်စောပိုင်းနဲ့ပဲရေးပြလိုက်ရမယ်နော်ကျွန်တော်ရေစောဘေးကနေစမလဲဆိုရင်ဒီအပေါ်ကစကလေးကနေစလိုက်ပါမယ်အပေါ်ကစကလေးမှာဆိုရင်တော့ကျွန်တော်တို့ကိုယ့်ရဲ့ဒီကကိုယ်လေးမြင်လာပါသေးနော်အဲဒီကကိုယ်လေးရဲ့ပါဝါကိုယူပါမယ်ကိုယ့်ရဲ့ပါဝါကဘယ်လိုလဲမိတ်ဆွေတို့ကိုယ့်ရဲ့ပါဝါ၄ဖြစ်တဲ့အတွက်ကိုယ့်ရဲ့ပါဝါ၄လေးကိုဒီနားမှာရေးလိုက်ပါမယ်ဟုတ်ပြီနော်ကိုယ့်ရဲ့ပါဝါ၄ပါဒါဆိုရင်ဒီမှာကိုယ့်ရဲ့ပါဝါ၄ဆိုလဲဒီမှာကိုယ့်ရဲ့ပါဝါ၄လေးကိုကျွန်တော်ဒီမှာရေးပါမယ်ဟုတ်ပြီနော်ပြီးအဆုံးမှာကျွန်တော်၅ရဲ့ပါဝါပြ၅ရဲ့ပါဝါက၃ညဆိုတော့ဒီမှာကျွန်တော်၅ရဲ့ပါဝါ၃ညလောက်အောက်မှာရေးလိုက်ပါတယ်ဒါလည်းတော့မိတ်ဆွေတို့မြင်ချင်းမှမြင်လိုက်မယ်၃ညဒီမှာနော်ကဲဒါဒီအပေါ်ဆုံးတစ်ခွက်ကကြတော့ကျွန်တော်တို့99 3ညကိုကျွန်တော်တို့ဟိုဘလို့ရခဲ့တယ်ဆိုတာကိုကျွန်တော်ထုတ်ပြပေးမှာဒါကကြတော့3ည9ခွန်ဒီအောက်ကကြတော့95ဒီပြီးတော့ဒီဟိုဘာထုတ်ပြရမလဲဆိုကဏ္ဍထွက်မဲ့ကဏ္ဍပေါ်ကနောက်ကဏ္ဍတော့ပေါ့နော်နောက်ကဏ္ဍထွက်ပြပေးမှာဒါကတော့99 3ညနေပြီး3ည9ခွန်ထုတ်မယ်3ည9ခွန်နေပြီးတော့95ခွန်ထုတ်မယ်အဲ့ပြီးလို့ရှိရင်တော့ကျွန်တော်95ခွန်နေပြီးတော့နောက်တဲ့ထိုးကဏ္ဍကိုကျွန်တော်ထုတ်သွားမယ်အဲ့လိုတစင်းချင်းပေါ့နော်ဒါဆိုရင်ကျွန်တော်ဗီဒီယိုလေးမကြော်ဘဲနဲ့အစားဆုံးကြည့်ပါနော်ဒါမှမိတ်ဆွေတို့ပို့ပြီးတော့မြင်သားထင်သားရှိပြီးတော့ဟိုကဏ္ဍကိုတွေ့ရမှာဗျဒါဆိုကျွန်တော်တို့ဆက်လိုက်မှာ9ပါဝါ4 9ပါဝါ4ဒီမှာ9ပါ3ည6ဆိုပြီးရှိလိုက်ပြီနောက်တစ်ခွက်ကျတော့ကျွန်တော်ဒီမှာဒီ၄လေးကိုပေါင်းမယ်9 9 3ည4 3ည9ခွန်4ခွန်9ခွန်4ကို၄လုံးပေါင်းပြန်မယ်ဒါဆိုကျွန်တော်9 9 3ည4 9ရဲ့9ရဲ့ပေါင်းတော့8 8ရဲ့3ည8ပေါင်းတော့အဲကျွန်တော်တို့8ပဲဒါဆို8ရဲ့4ရဲ့ပေါင်းတော့ကျွန်တော်2ဆိုရရှိပါအဲဒီက2လေးကိုကျွန်တော်ဒီအလဲလေးမှာကျွန်တော်ရေးလိုက်ပါမယ်2ဟုတ်ပြီဒီကလဲလေးမှာရေးလိုက်ဒါဆိုဒီကနန်းကတော့ပြီးသွားပြီဒီစာကဲပြီးသွားပြီဒုတိယစာကဲမှာဆိုတော့ကျွန်တော်ဒီ၄လုံးပေါင်းပြန်မယ်ဒါဆို3ည9ခွန်4 3ည9ရဲ့ပေါင်းတော့9 9ရဲ့ခွန်ရဲ့ပေါင်းတော့6 6ရဲ့4ရဲ့ပေါင်းတော့ကျွန်တော်တို့3ည0ပြီးရရှိပါတယ်အဲ့ဒီတိုင်လေးပဲကျွန်တော်အောက်ကစာကဲမှာဆိုရင်လေခွန်9ခွန်3ည0ပေါင်းမယ်ခွန်ရဲ့9ရဲ့ပေါင်းတော့ကျွန်တော်2 2ရဲ့9ရဲ့ပေါင်းတော့2ရဲ့ခွန်ရဲ့ပေါင်းတော့9 9ရဲ့3ည0ပေါင်းတော့လေကျွန်တော်တို့ဒီမှာအလဲစာကဲလေးမှာကျွန်တော်9ဆိုပြီးရရှိပါတယ်ကဲဒါဆိုဒီတဆင်လေးကတော့သွားခဲ့ပြီနော်ကဲဒါဆိုကျွန်တော်ဒီနောက်မှာတော့ကျွန်တော်တစ်ခါရေးလိုက်မယ်နော်ဒီဟိုပါလေးကိုလေကျွန်တော်ဒီဒီဘက်မှာဘယ်လိုရေးထားမလဲဆိုတော့ဒါကကျတော့39ခုကိုထုတ်မယ်39ခုကိုထုတ်ပေးမယ်စိုက်ပေါ့နော်ဒါကကျတော့ကျွန်တော်တို့ခွန်9ခုကိုထုတ်ပေးမယ်ခွန်9ခုဟုတ်ပြီနော်ဒါဆိုဒီအောက်ကဟိုခွန်9ခုကိုထုတ်တဲ့ဟာကြာကျွန်တော်ဒီ30ရန်ဒီတော့တကွက်ကောင်းပေါ့နော်လုံးပိုင်းလောက်ခဏပါကဲဒါဆိုတစ်ချက်ကြည့်ကြရအောင်ဗျာကဲနောက်တဲ့ကနေ့လေးကျွန်တော်ဘယ်ကနေဆက်သွားမလဲဆိုလို့ရှိရင်တဲ့ဟိုဒီကနှစ်လေးတွေ့တာမျိုးဒီနားမှာလွတ်နေတဲ့နေရာလေးဖြည့်ဖို့အတွက်ကျွန်တော်တို့နှစ်ရဲ့ပါဝါတွေပဲနှစ်ရဲ့ပါဝါတဲ့နှစ်ရဲ့ပါဝါအနေနဲ့ကျွန်တော်တို့နှစ်ရဲ့ပါဝါနေခွန်ဖြစ်ပါတယ်အဲ့တော့ခွန်တွေကျွန်တော်ဒီမှာရေးလိုက်ပါတယ်တဲ့ဗျမိတ်ဆွေတို့ဒီလောက်ဆိုမြင်လာမယ်နော်နှစ်ရဲ့ပါဝါခွန်တွေဒီမှာရေးလိုက်ပါတယ်တဲ့အဲ့ဒီတိုင်လေးပဲကျွန်တော်ဒီအောက်ကဇာယားလေးမှာဆိုရင်လည်းအဲ့ဒါကျွန်တော်ဒီမှာတုံညာလေးရှိရယ်တုံညာရဲ့ဒီမှာပါဝါတဲ့တုံညာရဲ့ပါဝါ5ဆိုတာလေးဖြစ်တယ်ကျွန်တော်ဒီမှာတုံညာရဲ့ပါဝါ5ဆိုတာလေးရေးလိုက်ပါတယ်အဲ့ဒီတိုင်လေးပဲအောက်မှာဆိုလဲကျွန်တော်တို့9ရဲ့ပါဝါတဲ့9ရဲ့ပါဝါ4ဖြစ်တယ်ဟောဒီမှာကျွန်တော်9ရဲ့ပါဝါ4တို့တလုံးဒီမှာရှိုးလိုက်ပါတယ်ကဲအားလုံးပဲဒီလောက်ထိနားလည်ပြီလားမသိပြန်တော့ကဲဒါဆိုလို့ရှိရင်တော့ဒီနောက်ထပ်တနေရာလေးပဲကျန်တော့ဒီမှာလွတ်နေတဲ့တနေရာလေးကျန်ဒီမှာလွတ်နေတဲ့တနေရာကျန်အဲ့တနေရာလေးတော့ကျွန်တော်တို့ထပ်ပြီးတော့ယူပါမယ်တဲ့ဒီတနေရာလေးရဲ့တော့ကကျွန်တော်ဘေးရနေပြီးတော့အဲဒီယူပေးရမလဲဆိုလို့ရှိရင်ဒီအလဲလေးတွေ့လာမယ်ဆိုဒီတော့ဒီအလဲလေးကနေပြီးတော့ကျွန်တော်ဒီ၃လုံးပေါ့ဗျာ9ရေဟောဒီက2 4ရေဟောဒီက3ညာလေးရေပေါင်းမယ်ဒီမှာဆိုရင်လည်းကျွန်တော်တို့ဟောဒီက9လေးရေဟောဒီမှာရှိတဲ့3ညာဟောဒီမှာရှိတဲ့ခွန်လေးရေပေါင်းမယ်ဒီမှာဆိုရင်လည်းငါးလေးရှိမယ်ဟောဒီမှာခွန်9တလုံးရှိမယ်ဒီမှာခွန်တလုံးရှိမယ်အဲ့ဒီက3လုံးကိုပေါင်းပေးရမယ်နော်ဒါဆိုရင်ကျွန်တော်ပေါင်းကြည့်အောင်9ရဲ့2ရဲ့ပေါင်းတော့1ပါ1ရဲ့3ညရဲ့ပေါင်းတော့ကျွန်တော်1ပါတယ်အဲ့ဒီက1လို့ကျွန်တော်ဒီမှာရေးလိုက်ပါတယ်ဟုတ်ပြီနော်အဲ့ဒီတိုင်းလေးပဲကျွန်တော်ဒီအောက်ကစာကဲဆိုတော့ကျွန်တော်သွားမယ်အောက်ကစာကဲမှာဆိုရင်9ရဲ့3ညရဲ့ပေါင်းတော့9ပါ9ရဲ့ခွန်ရဲ့ပေါင်းတော့ဟောဒီမှာ6ဆိုပြီးစာကဲလေးမှာကျွန်တော်ရေးလိုက်ပါတယ်
ဒါဆိုရင်ဒီဩဂါစာကလေးတစ်ချက်ရေးမယ်ဗျာ။ဩဂါစာကလေးမှာဆိုရင်9ရက်9ရက်ပေါင်းတော့4ပါ4ရက်9ရက်ပေါင်းတော့ကျွန်တော်တို့1ဆိုပြီးရရှိပါတယ်တဲ့။ဒါဆိုကျွန်တော်စာကလေးကတော့ဘေးလေးမှာအကုန်လုံးဒီဟိုကဏန်းလေးတွေပြည့်သွားခဲ့ပြီဗောနပြည့်သွားခဲ့ဆိုကျွန်တော်တို့ကဏန်းလေးစပြီးတော့ထုတ်လို့ရပါပြီ။ဒါဆိုရင်တော့ကျွန်တော်တို့စလိုက်ရအောင်နော်။ကဲဒီအောက်မှာဆိုရင်တော့ကျွန်တော်ဆော့ပင်နဲ့ရေးတော့ရတယ်ဒါပေမဲ့ဟိုကဏန်းအနေနဲ့ကြီးတော့မှကျွန်တော်ပေါ့ပင်လေးလည်းရေးလိုက်မယ်နော်။ဒါဆိုကျွန်တော်စလိုက်ကြအောင်အရင်ဆုံးဘေးကနေစမယ်ဆိုလို့ရှိရင်တဲ့ကျွန်တော်တို့ဟိုထိတ်စည်းကဏ္ဍစထုတ်ပါတယ်မယ်စာကလေးပြည့်သွားဆိုထိတ်စည်းကဏ္ဍကျွန်တော်တို့စပြီးထုတ်ပါတော့မယ်နော်ဒါဆိုကြည့်အောင်ထိတ်စည်းကဏ္ဍဘယ်ရထုတ်မယ်ဆိုရင်ဒီမှာရှိတဲ့တိတ်ကလေးရယ်ဒီမှာကျွန်တော်အမှန်ကြီးလေးတစ်ချက်ချက်လိုက်မယ်နော်တိတ်ကလေးရယ်ဟောဒီမှာရှိတဲ့ကျွန်တော်တို့နှစ်ကလေးရယ်ဒီမှာအလဲမှာရှိစာကဲနှစ်လေးရယ်ဟောဒီမှာရှိတဲ့ကျွန်တော်တို့လေးလေးရယ်သုံးလုံးပေါင်းပြရမယ်တိတ်နှစ်လေးပေါ့နော်တိတ်ရယ်နှစ်ရယ်ပေါင်းတော့ကျွန်တော်တို့သုံးရယ်လေးရယ်ပေါင်းတော့ကျွန်တော်တို့ခွန်ဆိုပြီးတော့ရရှိပါတယ်တဲ့အဲ့ဒီကခွန်ရဲ့နက်ခတ်တယ်ဗျာနော်ခွန်ရဲ့နှက်ခတ်ကိုကျွန်တော်တို့ယူပါမယ်တဲ့ခွန်ရဲ့နှက်ခတ်ခွန်ရဲ့နှက်ခတ်ကမိတ်ဆွေတို့ပါရှိတာလေခွန်ရဲ့နှက်ခတ်က3ညဖြစ်ပါတယ်ဒါဆိုကျွန်တော်3ညဆိုရယ်ကဏ္ဍလေးရရှိပါတယ်အဲဒီက3ညဆိုရယ်ကဏ္ဍလေးကဟောဒီမှာထိတ်စီးရရှိပါတယ်3ည6ခွန်ထဲမှာနော်3ည6ခွန်ထဲမှာကျွန်တော်ထိတ်စီးအနေနဲ့ကျွန်တော်ဗာရရှိလိုက်လေမိတ်ဆွေတို့ရေတည့်ရဲ့2ရဲ့4ရဲ့ပေါင်းတော့ခွန်ရတယ်အဲဒီကခွန်လေးကိုကျွန်တော်နှက်ခတ်ပြောင်းတော့ဟိုခွန်ရဲ့နှက်ခတ်က3ညဖြစ်တဲ့တော့ဟောဒီမှာကျွန်တော်3ညထိတ်စီးဆိုပြီးရရှိပါတယ်တဲ့နော်အဲဒီတိုင်းလေးပဲကျွန်တော်အောက်ကစာကလေးမှာလက်ဆက်ပြီးတော့သွားပါမယ်ဟုတ်ကဲ့စာကလေးမှာဆိုရင်လည်းကျွန်တော်တို့ဗားလေးရှိမယ်။အပွားလူပဲကျွန်တော်တို့ပေါင်းပြရဖြစ်တဲ့6ရဲ့3ညရဲ့ညောင်4လေးရဲ့ပေါင်းပါမယ်။6ရဲ့3ညရဲ့ပေါင်းတော့6ပါ6ရဲ့4ရဲ့ပေါင်းတော့ကျွန်တော်တို့3ညဆိုပြီးရရှိပါတယ်။အဲဒီက3ညကိုကျွန်တော်နှက်ခတ်ပြောင်းပါမယ်။3ညရဲ့နှက်ခတ်ကခွန်ဖြစ်ပါတယ်တဲ့ဗျ။ဒါဆိုရင်ကြားရှိထားတဲ့ခွန်လေးကဟောဒီမှာခွန်9ခွန်လေးထဲမှာကျွန်တော်တို့ခွန်ထိတ်စီးနေနဲ့ထွက်ပေးထားပါတယ်။ကဲအဲ့ဒီအတိုင်းလေးပဲကျွန်တော်တို့ကွက်တိထွက်ခဲ့တော့မယ်ဆိုလို့ရှိရင်ကျွန်တော်30ရက်ဆန်လာပဲ93တတိယထိတ်စီးလေးကဘာဖြစ်မလဲဆိုလို့ရှိရင်ဟိုဒီမှာ1 9 3ညောက်ပေါင်းပါမယ်တဲ့1ရက်9ရက်ပေါင်းတော့3ညရှိပါတယ်3ညရဲ့အောက်က3ညရဲ့ပေါင်းလို့လည်းကျွန်တော်3ညလိုပဲရရှိပါတယ်အဲဒီက3ညကိုကျွန်တော်ဘာပြောင်းပြရမလဲကျွန်တော်တို့နှက်ခတ်ပြောင်းပါမယ်3ညရဲ့နှက်ခတ်ကခွန်ဖြစ်တဲ့အတွက်ကျွန်တော်တို့30ရက်ဆန်လာပဲ93အတွက်ထိတ်စီးကဏ္ဍလေးကဘာဖြစ်သွားမလဲဟိုဒီမှာကျွန်တော်တို့ခွန်တလုံးရရှိထားပါပြီတဲ့နော်။ကဲထိတ်စီးရတော့ခွန်လို့ဆင်းလာခဲ့ပြီဗျ။အရန်လာတဲ့ site လေးဖြစ်တဲ့အတွက်ကျွန်တော်တို့ထိတ်စီးရတော့ခွန်ရရှိပြီဖြစ်တဲ့ကျွန်တော်အလဲလေးကိုဆက်သွားအောင်နော်။အလဲလေးမှာဆိုရင်တော့ကျွန်တော်ဘာမှခက်ခက်ခဲမရှိဘူးကျွန်တော်ပြပေးမယ်။အလဲလေးမှာကျွန်တော်ဟောဒီမှာရှိတဲ့ကျွန်တော်တို့နှစ်ကလေးရတဲ့ဟောဒီမှာရှိတဲ့ခွန်ကလေးကကျွန်တော်တို့ပေါင်းပေးရမယ်။အဲဒီကပေါင်းခြင်းလေးဟာကျွန်တော်တို့ဘာရရှိတဲ့တစ်ချက်ကြည့်အောင်။နှစ်လေးရခွန်ရပေါင်းလို့ရှိရင်ကျွန်တော်တို့နှစ်ရကျွန်တော်တို့ခွန်လေးရပေါင်းခြင်းဟာကျွန်တော်တို့ကိုးရရှိပါတယ်။အဲဒီကကိုးလေးကကျွန်တော်တို့အလေကဏ္ဍလေးပဲဖြစ်ပါတယ်အဓိက6လေးရရှိတာလေ6လေးဟောဒီမှာ3ည6ခွန်းထဲမှာကျွန်တော်တို့6ဆိုပြီးတော့ကျွန်တော်တို့အလေအနည်းနဲ့ဆင်းခဲ့ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့မှန်ကန်တယ်ပေါ့နော်ကဲဒါဆိုရင်ကျွန်တော်နောက်တစ်ပင်မှာနောက်တစ်ဆိုင်မှာကျွန်တော်ကြည့်ကြမယ်ဆိုလို့ရှိရင်အပေါ်ကလိုပဲ2ခွန်းပေါင်းကြည့်တော့ဒီမှာလေ3ည5ရေပေါင်းပြရမယ်3ည5ရေပေါင်းတော့ကျွန်တော်တို့5ပဲရရှိပါတယ်တဲ့ဟုတ်ပြီနော်အဓိက5လေးဟာလေဟောဒီမှာခွန်9ခွန်းထဲမှာကျွန်တော်တို့အလေမှာကျွန်တော်တို့5ဆိုပြီးကျွန်တော်တို့ဆင်းပေးခဲ့တယ်ဗျာနော်ကဲဒီတိုင်းလေးကကျွန်တော်ဆင်းခဲ့မယ်ဆိုလို့ရှိရင်တဲ့ကျွန်တော်တို့30ရက်ဆက်လာပါတော့23ရက်အလေကဘာဖြစ်သွားမလဲဆိုလို့9ရက်4ရက်ပေါင်းပေးပါတဲ့เนาะ9ရက်4ရက်ကျွန်တော်ပေါင်းပေးရမယ်9ရက်4ရက်ပေါင်းတော့ဘာရလဲမဆိုရင်3ရက်ရှိပါတယ်တဲ့ဒါဆိုအဲ့ဒီက3လေးဟာတဲ့ကျွန်တော်တို့ဒီမှာ30ရက်ဆက်လာပါတော့23တို့အလေကဏ္ဍဖြစ်ပါတယ်ဒါဆိုလို့ရှိရင်အလေကကျွန်တော်တို့3ရက်ရှိထားတယ်ကျွန်တော်တို့ထိတ်စီးလေးကတော့ခွန်ရရှိထားတာဖြစ်တဲ့အတွက်ကျွန်တော်နောက်ဆုံးကြံရှိခဲ့တဲ့ကျွန်တော်တို့အပိတ်လေးပဲကြံတော့ပြီအပိတ်လေးဆက်တော့အပိတ်လေးမှာကျတော့ကျွန်တော်ကဏ္ဍလေးရှုံပါဆိုလို့ကျွန်တော်မေးဆိုလို့ဒီအစိမ်းလေးကျွန်တော်ချက်ပြလိုက်မယ်နော်အပိတ်လေးမှာအပိတ်လေးကြပါလို့သွားမလဲဆိုလို့ရှိရင်ဟောဒီမှာရှိတဲ့ကျွန်တော်တစ်ကလေးရယ်ဟောဒီမှာရှိတဲ့နှစ်ကလေးရယ်ဒီမှာရှိတဲ့လေးလေးတစ်လုံးရယ်ဟောဒီမှာရှိတဲ့သုံးညာလေးတစ်လုံးရယ်ပေါင်းပြရအောင်အဲဒီကလေးလုံးကျွန်တော်ချက်ထားတဲ့ကျွန်တော်ဒီမှာအစိမ်းလေးမြင်လာနေနော်အဲဒီကအစိမ်းလေးလေးလုံးပေါင်းပြရအောင်အဲဒီကအစိမ်းလေးလုံးပေါင်းမှာဆိုတော့1 2 4 သုံးညာပေါ့ဗျာ1 2 4 သုံးညာကိုပေါင်းပြရအောင်တင်းရဲ့၄၃ညောက်ပေါင်းခြင်းဟာတဲ့ကျွန်တော်ဗားရမယ်တင်းရဲ့၂ပေါင်းတော့၃၃ရဲ့၄ပေါင်းတော့ခွန်ခွန်ရဲ့၃ညောက်ပေါင်းတော့လည်းကျွန်တော်တို့ခွန်မရရှိပါတယ်အဲဒီကခွန်လေးကကျွန်တော်တို့နောက်ပိတ်အနေနဲ့ဆင်းပြရမှာဖြစ်တဲ့အတွက်ဟောဒီမှာကျွန်တော်တို့၃ည၉ခွန်လေးထဲမှာဗားဆင်းခဲ့လဲမယ်ဆိုလို့ရ၃ည၉ခွန်ထဲမှာဟောဒီမှာကျွန်တော်တို့နောက်ပိတ်အနေနဲ့ခွန်ဆိုပြီးတော့ဆင်းခဲ့ပါတယ်ဗျဒါဆိုရင်ကျွန်တော်နောက်တစ်ဆိုင်ကိုလည်းကျွန်တော်နောက်ဆက်ကလေးကိုလည်းဆက်ကြည့်မယ်ဆိုတော့အပေါ်တိုင်းလေးပဲကျွန်တော်တို့ဟောဒီမှာရှိတဲ့6လေးရယ်နော်ဟောဒီမှာရှိတဲ့6လေးရယ်ဟောဒီမှာရှိတဲ့အလယ်လေးရယ်ဒီမှာရှိတဲ့4လေးရယ်ဟောဒီမှာရှိတဲ့ကဏ္ဍလေးတစ်လုံးရယ်3လုံး4လုံးပေါင်းပြရအဲဒီက4လုံးပေါင်းကြပါရမလဲဆိုလို့ရှိရင်ね6ရယ်ကျွန်တော်တို့ပါရရယ်3ညရယ်4ရယ်ခွန်ရယ်ကိုပေါင်းပြရမယ်အဲဒီကပေါင်းခြင်းလည်းကျွန်တော်နောက်ထပ်ဟိုနောက်ပေးရရှိရမယ်နော်ဒါဆိုရင်6ရယ်3ညရယ်ပေါင်းတော့3ညပါ6ရက်4ရက်ပေါင်းတော့အဲ3ညလေးရရှိတယ်6ရက်6ရက်6ရက်3ညရက်ပေါင်းတော့6 6ရက်4ရက်ပေါင်းတော့3ညရက်ရှိတယ်အဲဒီက3ညလေးရခွန်ရပေါင်းလို့ရှိရင်ကျွန်တော်တို့ခွန်ပိတ်ဆိုပြီးရရှိပါအဲဒီကခွန်လေးကလည်းဟောဒီမှာကျွန်တော်တို့မဆင်းခဲ့လေခွန်9ခွန်ထဲမှာကျွန်တော်တို့
ခွန်အပိတ်အနေနဲ့ကျွန်တော်ခွန်တလုံးဆင်ခဲ့ပါတယ်ဗျ။ကဲဒါဆိုလို့ရှိရင်ကျွန်တော်တို့အတွက်30ရက်ဆက်လာပါတယ်2023အတွက်နောက်ပိတ်လေးပဲကြံမယ်ဗျာ။နောက်ပိတ်လေးကိုလည်းကျွန်တော်တို့ဆွမ်းလာလို့ပဲကျွန်တော်အစိမ်းလေးနဲ့ချစ်ပြီးတော့ရေးလိုက်မယ်။ဒီမှာ1တလုံးရှိမယ်။ဟောဒီမှာ6တလုံးရှိမယ်။ဒီမှာ3ညာတလုံးရှိမယ်။ဒီမှာ9တလုံးရှိမယ်။အဲဒီက4လုံးလေးကိုကျွန်တော်တို့ပေါင်းပေးရမယ်ဗျ။အဲဒီက4လုံးလေးပေါင်းခြင်းကဘာရရှိလဲချက်ကြည့်ကြအောင်။အဲဒီက4လုံးလေးကဘာဖြစ်မလဲ။1ရယ်6ရယ်3ညာရယ်ခွန်ရဲကိုပေါင်းပြရမယ်။ဒါဆိုရင်1ရဲ9ရဲပေါင်းတော့3ညရရှိတယ်။3ညရဲ3ညရဲပေါင်းတော့လည်း3ည။3ညရဲခွန်ရဲပေါင်းတော့ကျွန်တော်တို့ခွန်ဆိုပြီးရရှိပါတယ်။ဒါဆိုရင်ကျွန်တော်တို့တက်နောက်ပိတ်လေးကဘာဖြစ်သွားမလဲ။ခွန်တစ်လုံးပဲဖြစ်ပါတယ်ဗျာ။ဒါဆိုရင်ကျွန်တော်ဒီမှာအပေါ်ဟာကြတော့9 3ညနေပဲ3ည9ခွန်ဆိုင်ကိုရှာတယ်။3ည9ခွန်ဆိုင်ကနေခွန်9ခွန်ရှာတယ်။အဲဒါကခွန်9ခွန်ဆိုင်ကနေ12ရက် sorry 30ရက်ဆန်းလာပါတော့23အတွက်ကျွန်တော်နောက်ဟိုကဏန်းလေးတစ်လုံးကိုကျွန်တော်တို့ဒီ3D ခြေကဏ္ဍတစ်လုံးကိုရှာပြလိုက်တယ်။ဒါဆိုဒီကဟိုခွန်3ခွန်ဆိုတဲ့ခဏလေးကကျွန်တော်တို့12ရက်sorry 12လပိုင်းเนาะကျွန်တော်30ရက်12လပိုင်း2023အတွက်เนาะတကွာထဲတော့ခဏလေးကဘာဖြစ်သွားမလဲခွန်3ခွန်ဆိုတဲ့ခဏလေးပဲဖြစ်ပါတယ်ဒီခဏလေးကဘာလို့လဲတော့ဒီ site လေးကလည်းလာတယ်ပြီးလို့ရှိရင်ပြန်ရေဘက်ကခွန်ကောင်ထွက်ခဲ့ပြန်ဒီမှာ39ခွန်တို့မထွက်ဘူးလို့ပြောနေပါဆိုတော့ကျွန်တော်ဒီ site ကြီးအကုန်လုံးဒီမှာကြည့်လိုက်လို့ရှိရင်ကျွန်တော်တို့ခွန်အနေနဲ့ကျွန်တော်တို့ဆင်းခဲ့တာအများကြီးရပါတယ်အဲ့တော့ကျွန်တော်တို့ဒီ30ရက်ဆက်လာပါတော့23မှာလည်းအဓိကကဏ္ဍလေးတော့ကထွက်ကောင်းထပ်နိုင်ပါလိမ့်မယ်လို့ကျွန်တော်တို့လုံးပိုက်ကဏ္ဍအနေနဲ့ကျွန်တော်ချက်ပြပေးလိုက်ရပါတယ်ကဲလုံးပိုက်ကဏ္ဍလေးပါဖြစ်မလဲခွန်3ခွန်မှာဖြစ်ပါတယ်ဒီ site လေးတော့ကျွန်တော်တို့မြင်သာထင်သာကြည့်ကျင်နေဆိုရင်လည်းရတယ်ကျွန်တော်တို့ဒီ site လေးတို့ကျွန်တော်တို့ဟိုအကျယ်အနေနဲ့ကျွန်တော်ဒီရန်လေးပဲပြလိုက်မယ်နော်ကျွန်တော် site လေးကတော့ကျွန်တော်အစားဆုံးနားထောင်မှကျွန်တော်ပို့ပြီးရှင်းပါနော်ဒီမှာကဏ္ဍလေးတွေနဲ့သေးသွားလို့ရှိရင်တောက်မယ်နေတာဒါပေမဲ့ကျွန်တော်ကဏ္ဍသေးပြီမှကျွန်တော်ဗဇက်ကနေတခြားရှင်းအောင်ပြောထားရဖြစ်တော့တယ်မိတ်ဆွေတို့ site ကိုပြန်ကြည့်တဲ့အခါမှာပို့ဖို့နားလေးရှင်းလိမ့်မယ်နော်အဲ့တော့ channel ကို subscribe နေမယ်ပြီးလို့ရှိရင် video လက်မှတ်တရားချိန်ပါမယ် comment မှာလည်း okay ပေါ့ပါစေအောင်မြင်ပါစေတခုခုမှတ်ခဲ့ပြီးလို့ရပါတယ်ကျွန်တော်နောက်ထပ် view မှာအောင်ရတူပြန်လဲ subscribe မှာဒါကတော့လုံးပိုင်းလောက်ကဏ္ဍ30ဆက်လာပါ2023အတွက် 3 တကွာကောင်းခွန်3ခွန်ကဏ္ဍလေးပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်